Hello အားလုံးမင်္ဂလာပါကျွန်တော်တို့ brighter.myanmar.com က wifi cooler ဖြစ်ပါတယ်ဒီနေ့ကျွန်တော်တင်ကြားပေးမယ့်သင်ခန်းစာကတော့ Android Num Latin Keyboard Deployment ပေါ့နော် Android မှာအသုံးပြုမယ့် keyboard ကိုကျွန်တော်တို့တည်ဆောက်ပြီးတင်ဒီကိုတင်ကြားပေးမယ်အဲ့တော့ Android မှာအသုံးပြုတဲ့ keyboard ကိုတည်ဆောက်တဲ့ခါကျရင်ကျွန်တော်တည်ဆောက်ပေးမယ့်ပုံကဒီပုံကစီးရဲ့ keyboard ပေါ့ဒီပုံတော့တစ်ထက်ကျမှာမဟုတ်တစ်ထက်ထဲကျမှာမဟုတ်ကျွန်တော်စီပြောင်းသွားလို့ပုံစံတစ်မျိုးပြန်လုပ်လိုက်တယ်နည်းနည်းလွယ်တဲ့ပုံစံပေါ့နော်ဘာလို့လဲဆိုတော့ဒီတင်ကန်တာကကျွန်တော်ရည်ရွယ်ချက်ဒီတင်ကန်တာရဲ့အဓိကရည်ရွယ်ချက်က Android deploy လုပ်နေတဲ့လူတွေအနေနဲ့ကီးဘုတ်တစ်ခုကိုဘယ်လို deploy လုပ်ရမလဲဆိုတာကို idea ရသွားစေဖို့နဲ့စတင် deploy လုပ်နိုင်စေဖို့เนาะ modify လုပ်ပြီးတော့ပို့ပြီးအလားဆင်မဲ့ပို့ပြီးတော့ function တွေထည့်တာကမိတ်ဆွေတို့စိတ်ကြိုက်ပေါ့နောက်ဆက်တော့ကျွန်တော်ကအခြေခံအဆင့်အခြေခံတော့နည်းနည်းမြင့်ပါပေါ့ intermediate အဆင့်လောက်ရှိမယ်ဒီအဆင့်လောက်ရှိတဲ့တိဆောင်နည်းကိုကျွန်တော်သင်ကြားတော့ပေးမယ်လုံးဝ java အခြေခံမရှိဘူးဆိုရင်နည်းနည်းခန့်ရင်ခန့်နေလိမ့်မယ်ကျွန်တော် java တက်ချင်ရင်တော့ကျွန်တော်အရင်ဆုံးက sentitycoder.com မှာတင်ကြားပေးတဲ့ java တင်ကန်သားတွေကိုသွားကြည့် eclipse ကိုလုံးဝအသုံးမပြုတတ်ဘူး eclipse ကို android deployment အတွက်လုံးဝအသုံးမပြုတတ်ဘူးဆိုရင်လည်းကျွန်တော်အရင်က sentitycoder မှာတင်ကြားပေးတဲ့တင်ကန်သားတွေကို android deployment တင်ကန်သားကိုသွားကြည့်ပါအခုတော့ကျွန်တော်က brighter မြန်မာအနေနဲ့ brighter မြန်မာအဖွဲ့အနေနဲ့တင်ကြားပေးမှာဖြစ်တယ်ဒီကောင်ကပထမကျွန်တော်ပမာ keyboard 3ခုပါမယ်ဒါပထမဆုံး keyboard သူကဟောက်ကမ်အစားလိန်တာဝန်ဘူးနာငယ်မအဆိုစတဲ့ဖြင့်ဒီလိုပါမယ်ဒါဒုတိယ keyboard ကဒီတိုင်းဖြစ်မယ်ရပင်းဟာထိုးရပင်းဝါဆွာဟာထိုးနာငယ်အပေါ်နာငယ်ပေါ့ဝါဆွာရပင်းဝါဆွာဟာထိုးစတဲ့ဖြင့်ဒါပါမယ်တတိယဘက်မှာ keyboard ကကြတော့1134ပါတယ်အဲ1134 56ပါမယ်ပြီးတော့ e တို့ night တို့အောက်စလုံးနေဗျာထားဆင်းတူအောက်စလုံးတို့ခါခွေးအောက်စလုံးတို့ပါမယ်ဒီ keyboard ပုံမှန်ဒီဆောင်ဝင်အင်္ဂလိပ်လိုလည်းပါမယ်အင်္ဂလိပ်လိုအတွက်ကျွန်တော်ဒီအင်္ဂလိပ်လိုကလည်းလွယ်တဲ့အတွက်ကြောင့်အင်္ဂလိပ်ကဘာမှလွယ်ပါတယ်အင်္ဂလိပ်လိုကတော့ ABCD ပါမယ် small ABCD small letter ရယ် ABCD capital letter ရယ် 1 2 3 4 5 ပြီးတော့ sign မသင်္ကေတတွေနဲ့ plus တို့ minus တို့ open round bracket တို့ close round bracket တို့အဲ့ဒါတွေပါတဲ့ keyboard တည်ဆောင်မယ်အဲ့တော့ keyboard အားလုံးပေါင်း6ခုရှိမယ်ဘာမှ3ခုအင်္ဂလိပ်3ခုဘာမှ3ခုကနံပါတ်1ကဒီလို keyboard နံပါတ်2ကဒီ shipping whatsapp hard tool တွေပါတဲ့ keyboard တတိယက1134ပါတဲ့ keyboard okay အဲ့ဒီအတွက်ကြောင့်ကျွန်တော်တို့ဟိုလိုက်နေတော့ရမယ်လမ်းစဉ်ဒီတင်ကန်းတာတစ်ခုပေါ့နော်တင်ကန်းတာအနည်းဆုံး3ခုပါမယ်3ခုပါပြီးတော့ဒီပထမတင်ကန်းတာမှာကျွန်တော်စက်တင်ပဲချမယ်ဒုတိယတင်ကန်းတာမှာ keyboard 6ခုအတွက်ကျွန်တော် xml file တွေတည်ဆောင်မယ်တတိယတင်ကန်းတာကြောင့်မှကျွန်တော် java coding လုပ်ပြီးတော့keyboard ကိုစတင်အသုံးပြုလို့ရအောင်လုပ်မယ်အဲ့တော့ keyboard အသုံးပြုလို့ရဖို့အဆင့်ထိဆိုရင်တော့အနည်းဆုံးတင်ကန်းတာ3ခုကိုလိုက်ရမယ်တကယ်အားလုံးပြီးဆုံးသွားတဲ့အထိပေါ့ဗျာအသုံးပြုလို့ရတဲ့အဆင့်လောက်ပေါ့အဆင့်မြင့်တော့မဟုတ်သေးဘူးအဲ့ဒီအဆင့်လောက်ထိပြီးဆုံးသွားမှုဆိုရင်သင်္ကန်းစာအနည်းဆုံး5ခုလိုက်ရမယ်โอเคအခုပထမသင်္ကန်းစာဖြစ်တဲ့ဒီ keyboard setting ချမဲ့သင်္ကန်းစာမှာတော့ကျွန်တော်ဒီအချက်5ချက်ကိုလိုက်နာပြီးတော့လုပ်ဆောင်သွားမယ်နံပါတ်1အချက်က java file 4ခုတည်ဆောက်မယ်တည်ဆောက်ရမယ့် java file နဲ့တခုစီရဲ့ကျွန်တော်လုပ်ငန်းကိုကျွန်တော်ရှင်းပြပေးမယ်ပြီးတော့ dimension ဆိုရယ် value ထဲမှာရှိတဲ့ dimension in file ကdimension xml file က key height ကိုသွားတတ်မှတ်မယ်ဒါကကျွန်တော် keyboard မှာရှိတဲ့ key လေးတစ်ခုစီရဲ့အမြင့်အဲ့ဒီ key လေးတစ်ခုစီရဲ့အမြင့်ကိုကျွန်တော်တတ်မှတ်ပေးဖို့ဒီလို1တို့2တို့3တို့ key တစ်ခုစီရဲ့အမြင့်ကိုတတ်မှတ်ပေးဖို့ပြီးရင်ကျွန်တော် main layout ကိုဒီဟို setting ချရမယ်ပြီးရင် xml file 6ခုတည်ဆောက်ရမယ်ဒါပေမဲ့ဒီမှာ file မဲ့တည်ဆောက်ခဲ့အောင်မယ်တကယ်ဘာတန်ဖိုးမှာဘာ xml တန်ဖိုးမှာမရေးသေးဘူး key တန်ဖိုးမရေးသေးဘူးနောက်ပိုင်းကျရင်ကျွန်တော်အဲ့ဒီတည်ဆောက်ထားတဲ့ XML file 6ခုထဲမှာရှိတယ်6ခုဆိုတာအင်္ဂလိပ် keyboard 3ခုပမာ keyboard 3ခုတို့ XML file 6ခုတည်ဆောက်မှာအဲ့မှာရှိတဲ့ key တွေကိုယူပြီးတော့ Java နဲ့လှမ်းယူပြီးတော့ keyboard တည်ဆောက်ပေးမှာနော်နောက် Android manifest ကိုကျွန်တော် setting ချမယ်အဲ့တော့ပထမလုပ်ငန်းစဉ်ဖြစ်တဲ့ Java file 4ခုကို setting တည်ဆောက်မယ်ဒီအတွက်ကြောင့် eclipse ကိုဖွင့်လိုက်ပါကျွန်တော်အဆုံးကပြောခဲ့လို့ပဲ eclipse ကိုအသုံးမပြုတတ်ဘူးဆိုရင်ကျွန်တော်အရင်က sentitycoder မှာ wifi cooler အနေနဲ့သင်ပြထားတဲ့ Android deployment တင်ခဲ့တာကိုသွားလေ့လာပါအဲ့တော့ကျွန်တော်ဒီမှာတစ်ချက်လာပြီးတော့ပိတ်ချလိုက်မယ်ဒါဆိုရင်ကျွန်တော်ဒီပုံစံရှိရဲ့ screen ပေးလိုက်မယ်ကျွန်တော်ကဒီပုံစံကိုသိပ်မကြိုက်ဘူးသိပ်မကြိုက်တဲ့ကြောင့်ဒီကောင်ကို off ထားမယ်ဒီအောက်က debug mode ကိုလည်း off ထားမယ် proban တို့ java doc တို့ declaration တို့ debug တို့ကိုထည့်တဲ့နေရာပြီးရင်ဒီကောင်ကိုနည်းနည်းပြန်ပြီးကျင်းထားလိုက်မယ်ပြီးရင် project setting တည်ဆောင်မယ် file new android application project ဒီ project ရဲ့နာမည်ကိုကျွန်တော်ကBM ဘုတ်လို့ပဲပြောလိုက်မယ် BM Brighter မြန်မာ BOARD ဘုတ် BM ဘုတ်လို့ပြောလိုက်မယ်ကျန်တဲ့တက်မှုတွေကျွန်တော်ဘာမှမပြောင်းဘူးဒီမှာကျွန်တော်ကောင်းကိုပြောင်းရတယ်ပြောင်းခြင်းပြောင်းမပြောင်းခြင်းနေအဝါရောင်ကပြည့်နေရှိလို့မဟုတ်ဘူးအနီရောင်ဆိုရင်တော့လုံးဝပြည့်နေရှိလို့အဲ့တော့ကျွန်တော် next ကိုဆက်နေဝါလိုက်မယ်ဘာမှ setting နေမချဘူးအားလုံး default အတိုင်းယူဝါလိုက်မယ်ဒီမှာတော့ကျွန်တော်ပုံပြောင်းလို့ရတယ်ကျွန်တော်မပြောင်းခြင်းနေယူထားလိုက်ဒီတိုင်းပဲထားလိုက်မယ် blank activity ကိုပဲယူထားမယ်ပြီးရင် next နေပြီးတော့ activity name မှာကျွန်တော် main လို့ပေးလိုက်မယ်လေးအောင် name ကိုလည်း main လို့ပဲကျွန်တော်ထားလိုက်မယ်
ပြီးရင် fitness တစ်ချက်နှိပ်လိုက်မယ်ခဏဆောင်းရမယ်ပြီးရင် package explorer မှာ package ဒီမှာ fura တစ်ခုတိဆောက်ပေးလိမ့်မယ် package explorer မှာ fura တစ်ခုတိဆောက်မယ်ခဏဆောင်းသူဒီမှာ generate လုပ်နေလို့ဒီ app compact ဆိုတဲ့ file မျိုး mix လို့ဆိုမှာပုံမှန်မဟုတ်ဘူးဒါပေမဲ့ပေါ်လိုင်းလည်းပြန်နာမရှိဘူးဖျက်ပြလိုက်ကျွန်တော်လည်းအခုဖျက်ပြလိုက်မယ်ဒီ app compact ကကျွန်တော်ပြန်နာရှာလိုက်မယ် delete တစ်ချက်နှိပ်ထားမယ် delete လို့တစ်ချက်နှိပ်မယ် okay တစ်ချက်နှိပ်လိုက်မယ်ဟောโอเค exception တခုရှိရဲ့ br error တဲ့ရာဖြတ်တာနောက်တစ်ချောက်နောက်တစ်ခေါက်ထပ်ဖြတ်သူကမရဘူးဟို display ကပြန်နာတက်နေတယ်လို့ပြောရနေအဲ့တော့ရာဒီကောင်ကအဲ့လိုနည်းနည်းဖြတ်ထားလိုက်ရင်ရပြီပေါ့နော်ကျွန်တော်တို့ဒီကောင်ကိုခဏမှကျွန်တော်တော့ဖြတ်ခေလိုက်မယ်ဘယ်တော့တူတူ project တိဆောက်တဲ့ folder မှာကျွန်တော်ဖြတ်ရမှာဒီကနေပြီးတော့အဲ့မှာရှိရဲ့ android and a click ရာ special project ထဲမှာဒီ app ကိုဆိုတဲ့ကောင်ဒီကောင်ကိုဖြတ်ပေးရမှာလို့ဆိုတူပွင့်နေတဲ့တော့ကျွန်တော် okay ရပြီဒီမှာ live refresh ပြန်လို့ okay ရပြီအဲ့တော့ဒီမှာ bm bm boost ဆိုရဲကျွန်တော်တိဆောက်ခဲ့တဲ့ project ပါပါပြီဆိုတော့ app com v7 နေအဲ့ဒါကြီးဝင်ရှုံးတာပြန်တာမရှိဘူးဒီမှာရှိရဲ့ file တစ်ခုစီအသေးစိတ်အလုပ်လုပ်ပုံသိချင်ကျွန်တော် brighter မြန်မာအော်စန်တီးတစ်ခုထားမှာကျွန်တော်ပြောထားတယ်ဒီ soft file ကကျွန်တော် java generate java code တွေကျွန်တော်ရေးမဲ့ file source java ရေးမြစ်တွေရေးမဲ့ file ပေါ့ class file တွေရေးမဲ့ generate က auto generate file ဒီကကျတော့ application တိဆောက်ပေးတဲ့ big config ရဲ့ arro java ဆိုတဲ့ register file ရှိမယ်ကျွန်တော်တိဆောက်တဲ့မြတ် xml မှာတိဆောက်တဲ့မြတ်တန်ဖိုးတွေအားလုံး register file register လုပ်မယ် okay ဒီထဲရှိတန်ဖိုးတွေကျွန်တော်မရှင်းပြတော့ရင်ဟိုသိချင်ဟိုစန်တီကိုတာက android development တင်ကမ်းမှာတွားကြည့်ပြီးတော့ဒါကိုဖြတ်ထားလိုက်မယ်အခုအရင်ဆုံးကျွန်တော် keyboard setting ချမှာဖြစ်တဲ့အတွက်ကြောင့်ဒီကောင်တစ်ချက်သွားမယ်သွားပြီးတော့ကျွန်တော်ခဏလေးတင်ကမ်းသားကိုရက်မယ် okay တင်ကမ်းသားကို resume လုပ်လိုက်ပြီ resume လုပ်ရခြင်းရည်ရချက်ကကျွန်တော်ဒီမှာပေါက်ထောက်လိုက်ရင်စဝိုင်းလေးတွေပေါ်လာအောင်လို့ခဏကျွန်တော်အတန်တွင်းတာအဆင်ပြေလာလို့ကြည့်မယ် okay ပြီးရင်အဲ့တော့မောက်ထောက်လိုက်ရင်ဒီလို control နှိပ်လိုက်ရင်စဝိုင်းလေးပေါ်လာအောင်လုပ်ဖို့တော့ခဏရက်လိုက်တာ control button ထဲမှာကျွန်တော်သွားလုပ်လိုက်တယ်အဲ့ဒီတော့ဒီမှာစလုံးတွေသေးနေတယ်စလုံးကိုကျွန်တော်အရင်ကြီးလိုက်မယ်ဘာမှတော့ပြောင်းတာမရှိဘူး window ကိုသွားပြီးတော့ preference ကိုသွားလိုက် general ကိုသွား editor ကိုသွား text editor ကိုသွားပြီးတော့အောက်ကိုဆွဲချ color and font ကိုတစ်ချက်ယူပြီးတော့ကျွန်တော် color and font ထဲကမှာဒီမှာလာပြီး text font ကိုတစ်ချက်သွား edit တစ်ချက်လုပ်မယ်ခဏဆောင်းအောင်မယ်ဒီ font တွေအကုန်လုံးလှမ်းပြီးတော့ယူနေတယ်ကျွန်တော် zoji font ပဲတစ်ချက်ထားထားမယ်ပြီးရင်စလုံးအရွယ်စားအောင်ဆက်နှစ်လို့ထားမယ် okay တစ်ချက်နှိပ်မယ် apply နှိပ်မယ် okay တစ်ချက်နှိပ်လိုက်မယ်ဒါဆိုစလုံးအရွယ်စားနည်းနည်းကြီးလာမယ်မိတ်ဆွေတို့ရောကျွန်တော်တို့ရောအဆင်ပြေသွားမယ်အခုကျွန်တော်ဒီ xml file မှာအရေးတကြီးလုပ်ချင်ရှိရဲအဲ့ဒါဘာလဲဆိုတော့sorry xml file မှာအလုပ်အရင်မလုပ်ဘူးကျွန်တော်တို့ဒီ java file မှာကျွန်တော် main.java ဆိုတဲ့ class တစ်ခုရှိပြီဒီ xml file ကိုခဏပိတ်ထားမယ်နော်အဲ့၄ရောက်ဆိုတော့ xml file နေနော်ဒီထဲမှာရှိတဲ့၄ရောက်ထဲက main.xml file အဲ့တော့ java file သုံးခုထပ်တည်ဆောင်မယ် class file တစ်ခုနံပါတ်1တည်ဆောင်မှာ bn gendera dor generator ဒါကနောက်ပိုင်းကျွန်တော် key တွေကို generate လုပ်ပေးမှာ bn generator class နောက်တစ်ခုက class bm bm show show board debug show board ဆိုတဲ့ keyboard ကိုဖော်ပြမယ် class နောက်ဆုံးတစ်ခုတည်ဆောင်မယ် class ကကြတော့bn ciet create board debug bn create board ဆိုတော့ keyboard ကိုတိဆောက်ပေးမယ် file အဲ့တော့ keyboard ကိုတိဆောက်ပေးမယ် java file အဲ့တော့ဒီမှာ java file ၄ခုရှိတယ် main.java file ဒါကျွန်တော်တို့ရဲ့ application ရဲ့ main file bn generator file ကကြတော့ key တွေကို generate လုပ်ပေးမယ်ပြည့်တဲ့ key ကိုနှိပ်လိုက်လဲနှိပ်လိုက်တဲ့ key ထည့်လိုက်ရင်ပြည့်တဲ့နှိပ်လိုက်တဲ့ keyboard မူတည်ပြီးတော့ gap current input connection ဆိုတဲ့ method ကိုသုံးပြီးတော့edit text fee မှာဖြစ်ဖြစ်search fee မှာဖြစ်ဖြစ်စာတော့တွက်ထည့်ပေးမယ်လောလောဆယ်နည်းနည်းနားလည်ရခက်နေလိမ့်မယ်ပြီးကြရင်ကျွန်တော်အသေးစိတ်ရှင်းပြမယ်တကယ်အလုပ်လုပ်တဲ့ခါကျရင်ဒါပေမဲ့လောလောဆယ် bn generator class ကို key တွေကိုတိဆောက်ပေးမယ် key တွေကို generate လုပ်ပေးမယ် class လို့သတ်မှတ်ထားပါ bn showboard ကကြတော့ကျွန်တော်တိဆောက်ထားတဲ့ keyboard ကိုဖော်ပြမယ်ပြည့်တက်ကဥမာဆိုကြပါစို့ Google ကိုသွားမယ်ဗျာ Play Store ကိုသွားမယ်Google Play Store ကိုသွားပြီးတော့ search မှာတစ်ချက်နှိပ်တာနဲ့အလိုလျောက်စာရိုက်ထည့်ဖို့အတွက် keyboard ကလှမ်းပေါ်လာမယ်အဲ့ပေါ်လာမယ့် keyboard ကိုဖော်ပြမယ်ကောင်ပေါ့ပေါ်လာမယ့် keyboard ကကျွန်တော်တို့ keyboard လေအဲ့ keyboard ကိုဖော်ပြမယ်ကောင်ကျွန်တော်က bn create book ကကြတော့ကျွန်တော်တို့ဟဲ့ဒီ xml file ထဲမှာ key တွေတိဆောက်ရမယ်ကျွန်တော် xml folder တစ်ခုတိဆောက်မယ်ဒီမှာဒီနားလေးမှာတိဆောက်ပြီးွားရင်အဲ့ထဲမှာရှိတဲ့ key တွေကိုအသုံးပြုပြီးတော့ကျွန်တော်တို့ရဲ့ keyboard ကိုဖန်တီးပေးမယ်အဲ့တော့ဒီကောင်က keyboard ကိုဖန်တီးပေးမယ်ဒီကောင်ကဖန်တီးပေးတဲ့ keyboard ကိုပေါ်ပြမယ်ဒီကောင်ကအဲ့ key တွေရဲ့ပြည့်တက်နှိမ့်လိုက်တဲ့ key ဘယ် key ဆိုဘယ် key ကိုပြည့်တက်နှိမ့်လဲဆိုတဲ့အခြေအနေဝါမူတည်ပြီးတော့တန်ဖိုးတွေတက်မှတ်ပေးမယ်ဒီကောင်ကကျွန်တော်တို့ main class okay အခုကျွန်တော်က key လေး
Java class file 4 ခု တည်ဆောက် ပြီး ွား ပြီ ဒါ ဆို ရင် ကျွန်တော် တို့ ရဲ့ ပထမ ယူရည် ချက် ဖြစ်တဲ့ Java file 4 ခု တည်ဆောက် ရအောင် ဆိုတာ ပြီး ွား ပြီ အဲ့တော့ နောက် တစ်ခါ ကျွန်တော် ထပ် ရှင်း သေးရ လို့ တယ် နောက် တစ် တစ်ခါ ထပ် ရှင်း ဖို့ အတွက် ဒီ မှာ တစ် ချက် နှိပ် ပြီး တော့ file 4 ခု ကို ကျွန်တော် ပြမယ် main တော့ Java file က key fan dn နဲ့ layout design ပြောင်း လိုက်ရအောင် ဟုတ် ပြီ BM generator file ကကြတော့ ဒါက user input ဖြစ်တဲ့ key ပေးတဲ့က keyboard ပေါ်မှာ click တစ် ချက် နှိပ် မယ်ပေါ့ ဥပမာ ဆိုကြ ပါစို့ head key tip ပေါ်မှာ တစ် ချက် နှိပ် မယ် ဆိုရင် အဲ့ tip ကို အပေါ်မှာ ရှိတဲ့ field ခုခု ထဲ မှာ ထည့် ပေးမယ် အဲ့ field tag 3 ဖြစ်နိုင်တယ် variation password fee ဖြစ်နိုင်တယ် search fee ဖြစ်နိုင်တယ် search fee ပေါ် note တွေ ထည့်တဲ့ tag fee လေး ဖြစ်နိုင်တယ် အဲ့ bear fee ပဲ ဖြစ်ဖြစ် အဲ့ fee ထဲ မှာ ကျွန်တော် သွား ပြီးတော့ tenant 3 လေး ကို search fee ထည့် ပေးမယ် ပေါ့ နှိပ် လိုက်တဲ့ cloud ပေါ် move တည် ပြီးတော့ အဲ့ဒါက hey bn generator class ရဲ့ allow bn create book ကကြတော့ ကျွန်တော်တို့ အရင်ဆုံး အဲ့ဒီမှာလာပြီးတော့ xml file တိစောက်မယ် တိစောက်တဲ့ xml file မှာ တက်မှတ်ထားတဲ့ key code တွေပေါ်မှာ move တည်ပြီးတော့ keyboard ဖြန်း တည်ပေးလိမ့်မယ် အဲ့ဒီလို ဖြန်း တည်ပေးမှာက ကျွန်တော်တို့ရဲ့ hey bn create book .java ဆိုတဲ့ class xml file မှာ key value များကိုယူပြီး keyboard တိစောက်မယ် ပြီးတော့ bn show book ကကြတော့ ကျွန်တော်တို့ တိစောက်ခဲ့တဲ့ ဒီ bn create book မှာ တိစောက်ခဲ့တဲ့ keyboard ကို bn show book ကလှမ်းပြီးပေါ်ပြပေးမယ် အဲ့တော့ကျွန်တော်အလုပ်လေးခုလုပ်ရမယ်အလုပ်လေးခုကဒီအခုတိစောက်သွားတဲ့ main တော့ java bn generator bn createbook bn showbook စသဖြင့် class လေးခုနဲ့ပတ်သက်တဲ့ အလုပ်ဒါပေမဲ့လုံးဝဘာမှလုပ်လို့မရသေးဘူး ကျွန်တော်ခဏပိတ်ထားမယ် ပိတ်ထားပြီးတော့ကျွန်တော်အရင်ဆုံးနောက်ထပ်လုပ်ငန်းတွေတစ်ခုကိုသွားမယ်ဒီလုပ်ငန်းတွေအတိုင်းအတိအကျလုပ်သွား မိတ်ဆွေတို့ဟိုနောက်ပိုင်းကျရင်လိုချင်တဲ့ keyboard ထွက်လာလိမ့်မယ်အဲ့တော့ dimension folder မှာရှိတဲ့ key height ကိုပြတ်တတ်မှတ်မယ်ဆိုတော့ dimension ကတကယ်တော့ဒီ value ထဲမှာရှိတဲ့ dimm ဆိုတဲ့ xml file double click နှိပ်လိုက် ဒီမှာကျွန်တော် key height ကိုတတ်မှတ်မယ်ဆိုတော့ key height အတွက် dimension တစ်ခုတတ်မှတ်မယ် di လုံးဝ တစ်ချက်ရေးလိုက် ပြီးရင် သူ့ရဲ့ name ကိုကျွန်တော်က ky_key_hjd high key height လို့ပေးလိုက်မယ် သူ့ရဲ့ value မှာကျွန်တော်က 50 pixel လို့ထားလိုက်မယ် 50 come on 50 pixel လို့ထားလိုက်မယ် အဲ့ဒါဆိုရင် ကျွန်တော်တိစောက်မဲ့ key height key ကနောက် key height ဆိုနောက်ပိုင်းကျရင် ကျွန်တော်ပြောခဲ့တဲ့အတိုင်းပဲ ဒီ key လေးတစ်ခုစီရဲ့ အမြင့်ကိုကျွန်တော်တတ်မှတ်မှာ အဲ့အမြင့်ကိုကျွန်တော်က 50 pixel ထားမှာ ဒါဆိုအကျယ်ကဘယ်လောက်ထားမလဲလို့ မိတ်ဆွေတို့အခုခရီးကစိတ်ကူးနေ အကျယ်ကတော့မပူတယ် ကျွန်တော်က screen width ကျွန်တော် keyboard ကိုအသုံးပြုနေတဲ့ ဖုန်းရဲ့ မျက်နှာပြင်အကျယ်ကိုကျွန်တော်ယူလိုက်မယ် ယူပြီးတော့ တရာရာခိုင်နှုန်းတတ်မှတ်မယ် အဲ့မှာမှာ key 10 ခုထားမယ်ဆို တစ်ခုကို တန်းရာခိုင်နှုန်း 30 ရာခိုင်နှုန်းထားမယ် အဲ့ဒါဆိုရင် 10 ခုဆိုရင် 100 ရာခိုင်နှုန်းဖြစ်သွားလိမ့်မယ် အဲ့လိုတိစောက်သွားမှာ okay ya bi naw tae alou tuk bi wa bi chou tatiya myaw alou ko twa chi mye tae main layout ti saung ya main layout ti saung mae so chou main layout ka shi bi da hai ma la chi lai dai layout file nei ma shi de main.xml so le layout okay di ma chou ti saung sin na ti saung mae di horizontal vertical pattern ni a long phyat lai pattern button pattern left pattern right pattern dot so de ma lo wet de pattern ni lo che phyat mae pi ya chou ba lou mle so lo tu ko android layout width ကို match parent ထားမယ် ဟုတ်တယ် ကျွန်တော် screen အကျယ်အတိုင်း phone ရဲ့ screen အကျယ်အပြည့်လိုချင်တဲ့အတွက်ကြောင့် width ကို match parent ထားမယ် layout height ကိုကြတော့ကျွန်တော်တို့က keyboard မှာ row ဘယ်နှခုရှိလဲ 4 ခု အဲ့ 4 ခုသာအမြင့်ကိုပဲယူမယ် screen တစ်ခုလုံးအပြည့်မယူဘူး ပြောချင်တာ အခုတိစောက်မဲ့ service activity ကကျွန်တော်တို့ရဲ့ keyboard ကအပြည့်စရာမလိုဘူး phone ရဲ့ မျက်နှာပြင်အမြင့်အတိုင်းပြည့်စရာမလိုဘူး အောက်ပို keyboard မြင့်တဲ့လောက်ပဲမြင့်မယ်ပေါ့ဗျာ ပြောချင်တာ phone ရဲ့ မျက်နှာပြင်အပြည့်ကိုမလိုချင်ဘူးဆိုတော့ကျွန်တော်ပြမယ် ဥပမာဒီမှာ phone ရဲ့မျက်နှာပြင်ကဒီလောက်ရှိရေပေါ့ဗျာ oh come on control z ဖုန်းရဲ့မျက်နှာပြင်ကဒီလောက်ရှိရဲ့အဲ့တော့ကျွန်တော်တို့ keyboard ကဟဲ့ဒီအစိမ်းအောင်ထားကြတော့ဆို အဲ့လိုအပြည့်ကြီးထားလိုက်ရင်ကျွန်တော်ပြည့်နေတက်သွားမယ်လေနော်အဲ့လိုအပြည့်ကြီးမလိုချင်ဘူးကျွန်တော်ကသူက key လေးတွေအမြင့်အတိုင်းပဲယူရ keyboard ကဒီလောက်ပဲမြင်ဒီလောက်ပဲယူမယ်အဲ့ဒီမှာ keyboard ပါလိုက်မယ်ရိုးဘယ်နှခုပါမလဲဥပမာဆိုကြပါစို့ကာကြီးခါခုကငယ်ကာကြီးငါဒီမှာတော်ရိုးစာလုံး oh come on စာလုံးစာလိမ်စာဘာသာမြန်ဆိုရညတရိုးအဲ့ဒီရိုးလေးတွေရဲ့အမြင့်အတိုင်းရှိလောက်ပမာဏအတိုင်းပဲကီးဘုတ်ယူမယ်ကျန်တဲ့အပိုင်းအပေါ်ကအပိုင်းကိုကျွန်တော်မယူလို့ပြောချင်တယ်အဲ့တော့ layout height ကိုကျွန်တော် match background ထားလို့မရဘူး match background နဲ့ fade background ထားလို့ရတယ်ခုနောက်ပိုင်းတော့ Google က fade background ကို support မလုပ်တော့ဘူး နောက်ပိုင်း version တွေမှာ match background ကိုပဲ support လုပ်တယ်အဲ့တော့ကျွန်တော်က wrap word _ c1dnd content လို့ထားလိုက်မယ် word content ကစလုံးရှိတဲ့တန်ဖိုးအတိုင်း content တန်ဖိုးအမြင့်အတိုင်းပဲကျွန်တော်ယူမယ်လို့ပြောတာ okay ရပြီ နောက်ထပ်ကျွန်တော်တန်ဖိုးတစ်ခုတက်မှတ်အောင်မယ်အဲ့ဒါကဘာလဲဆိုတော့ END IR ကနေ Android ID ကျွန်တော်အရင်တက်မှတ်မယ် ID ကို app plus ID ဆိုပြီးတော့ register file ထဲမှာတက်မှတ်ပေးမယ် key BORD ပေါ့ keyboard လို့ပဲတက်မှတ်မယ် keyboard ထဲဆိုင်ကျွန်တော်ရဲ့ bright မြန်မာ အဖွဲ့ရဲ့ နာမည်လေးပါဝင်အောင် BNKEYBORD key keyboard လို့တက်မှတ်လိုက်မယ်မိတ်ဆွေတို့စိတ်ကြိုက်တက်မှတ်လို့ရတယ်နောက်တစ်ခုက Android
LYOUD Leo underscore ERIGN align PIND parent BODDOM pattern Leo underscore align parent pattern true time. That's the only thing I don't want. And the other thing is that I'll buy my CM, align parent pattern, I'll buy my CM, a poem, a doubt of Jordan. No matter what, I'm not disagreeing, say, I don't know, keyboard so Javado. He say, ဒီဆေးရကျွန်တော်တို့ကီးဘုတ်ဆိုကြပါတော့အဲ့ဒီကီးဘုတ်ကဒီအပေါ်မှာမပေါ်ဘူးဗျာအလိုင်းပဲတော့မပေါ်ဘူးမိတယ်မစန်တာမပေါ်ဘူးဟဲ့ဒီအောက်ဘတ်တန်မှာပဲလာပေါ်နေရမယ်အင်ဖလိတ်လို့မယ်နောက်ပိုင်းမရှိဘူးကအင်ပုတ်ဖီဒ်ခုခုနှိပ်လိုက်ရင်ကျွန်တော်တို့ကီးဘုတ်တွေကဆိုပေါ်တက်လာလိမ့်မယ်ရှုပ်ဆိုအဲ့လိုတက်လာခါမှာဒီအောက်မှာပဲရှိရမယ်ဒီအပေါ်မှာမရှိဘူးလို့ကျွန
ပြီးတော့ကျွန်တော်ဒီ related layer ကိုလည်းကျွန်တော်မသုံးတော့ဘူးမသုံးမနဲ့ဘာလုပ်မလဲဆိုတော့ဒီမှာ self closing tag ထားလိုက်မယ်ပြီးတော့ကျွန်တော်တကယ်အလုံးလုံးတဲ့ခါကျရင် related layer ကိုမညွှန်းစေချင်ဘူးတကယ်လို့ main class ကနေပြီးကျွန်တော်တို့ရဲ့ activity ကိုခေါ်ပြီးဆိုရင်ကျွန်တော်ကဒီက show keyboard ကိုလှမ်းညွှန်းမယ်ဟဲ့ show keyboard ဟိုတံပိုး class ကိုလှမ်းညွှန်းမယ်လှမ်းညွှန်းမှာဖြစ်တဲ့အတွက်ကြောင့် show keyboard class ရဲ့ရှိတဲ့ package name ကိုကျွန်တော်တို့သွားယူမယ်ဒီမှာ copy ကူးမယ်ပြီးတော့မှလာပြီး control v နဲ့ paste လုပ်မယ်ပြီးရင် dot ဆိုပြီးတော့ဒီကျွန်တော်က activity name နဲ့လှမ်းညွှန်းမယ် bm sorry bm sh come on what the heck so sh w show board box ဆိုပြီး show keyboard ကိုတစ်ခါလှမ်းညွှန်းမယ် okay save လိုက်မယ်ဘာမှပြဿနာမရှိဘူးအားလုံး okay တယ်ကျွန်တော်ဒီ id ထည့်ခဲ့တယ်ကျွန်တော် align parent button ထည့်ခဲ့တယ်အဲ့အဲ့နှစ်ခုပဲတက်ခဲ့တယ် high network ကတော့ပါပြီးသားပဲအဲ့ control shift s make sure လဲဒီတိုင်းပြဖို့တို့ဒိထားပါ package name ကိုပြမယ်ပြီးတော့ show keyboard ကိုလမ်းညွှန်မယ်ဘယ်အချိန်မှလဲ main.x ဆံမကိုခေါ်တုံးတဲ့အချိန်မှာ main.x ဆံမသူ့ကိုသူမပေါ်ပြတော့ဘဲနဲ့ show keyboard ကိုလမ်းပြီးပေါ်ပြပေးမယ်ဒါပေမဲ့သူ့မှာရှိတဲ့တက်မှတ်ချက်ဖြစ်တဲ့ parent align button ကို true ထားမယ်ဒါ related layout နဲ့ x ဆံမမှာအလုပ်လုပ်ဖူးတဲ့လူတွေကောင်းကောင်းသိလိမ့်မယ် align parent button ကိုရပြီကျွန်တော်ဒီမှာ main.x ဆံမရဲ့တံပိုးကိုတက်မှတ်ပြီးွားပြီဖြည့်ရှင်းပြီးွားရကျွန်တော်တစ်ချက်ပိတ်လိုက်မယ်ပိတ်ပြီးတော့ကျွန်တော်နောက်ထပ်လုပ်ရမယ့်အလုပ်ကိုသွားကြည့်မယ်ဒါကတော့ xmr ဖူရာတိဆောက်ပြီး keyboard များကိုအတွက်ဒါနံပါတ်3အထိပြီးွားရလေနော်နံပါတ်4က xmr ဖူရာတိဆောက်ပြီး keyboard တွေအတွက် xmr file 6ခုကိုတိဆောက်ရအောင် okay အဲ့ဒီတော့ကျွန်တော်က xmr ဖူရာတိဆောက်မယ်တိဆောက်မှာ rust ဆိုတဲ့ resource file တွေမှာပဲတိဆောက်ရမယ် right click ထား resource ပေါ်မှာပြီးရင်ကျွန်တော်ဖူရာတစ်ခုတိဆောက်နာမည်ကို xmr လို့ပေးပြီး enter ခေါက်လိုက်ဒါဆို xmr ဖူရာတိဆောက်ပြီးွားပြီသူထဲမှာဘာ file မှမရှိသေးဘူးဒါပေမဲ့သူထဲမှာကျွန်တော်တို့ diet တိဆောက်လို့မရအောင် diet တိဆောက်ရင်လည်းဒီ layout file ကိုပဲရောက်သွားမှာပဲအဲ့တော့ layout file မှာကျွန်တော်တို့တိဆောက်မယ် new android xmr file ပထမနာမည်ကိုကျွန်တော်က bm brighter myanmar eg english board book လို့တိဆောက်လိုက်မယ်အဲ့တော့ brighter myanmar english book ကိုတိဆောက်တယ်ပြီးတော့ notepad file တစ်ခုကိုကျွန်တော်တက်တိဆောက်မယ် xmr file 6ခုလို့ကျွန်တော်ပြောထားတယ်အခုတစ်ခုပဲပြီးနေတယ် bm capital eg စလုံးအကြီး english board book ပေါ့ဗျာစလုံးအကြီးနဲ့ english book တစ်ခု xmr file ဒီအလုံးကစလုံးအသေးပဲပေးရတယ်ဒါကြောင့်မလို့ကျွန်တော် x စလုံးအသေးပေးနေတာပြီးရင် bm eg နာ oh sorry bm eg myan နာ BM Brighter မြန်မာ English keyboard ဖြစ်မယ် name ကကြတော့နံပါတ်တွေထည့်မယ် keyboard ပေါ့ဗျာအဲ့ဒါ3ခုသုံးခုတိဆောက်ပြီးရပြီ BMC EG ရယ် BN EG ရယ် BN EG name ရယ်နောက်ထပ်3ခုထပ်တိဆောက်မယ်ပမာ keyboard အတွက် BM BURMA Burma 1 BM Burma 1ရယ်နောက် right click ထောင်းမယ်Android XML file BM BURMA Burma Brighter Myanmar Burma Bold TW2 ရဲ့နောက်ဆုံးတစ်ခုက right click ထောင်းမယ် Android XML file ကိုကျွန်တော်တစ်ချက်သွားမယ်ပြီးရင် BM BURMA Burma name ဆိုပြီးတော့ Burma နံပါတ်နဲ့ keyboard ကိုကျွန်တော်တိဆောက်မယ်အဲ့ဒီမှာ CX file 6ခုလုံးကိုကျွန်တော် select မှတ်လိုက်မယ် shift နှိပ်ပြီးတော့ဒီထိ select မှတ်မယ် oh come on control shift okay ပြီးရင်အားလုံးကိုဆွဲချလာခဲ့မယ် XML file တွေကို okay ရပါပြီအားလုံးလုံးဖြစ်သွားပြီအဲ့တော့ဟာမလာပြီးတော့ file 6ခုကိုကျွန်တော်ကြည့်ကြည့်မယ်ဘာမှမပြောင်းသေးဘူးကျွန်တော်လိုချင်တဲ့ပုံစံတိုင်းလုံးဝဖြစ်မှာမဟုတ်သေးဘူးဒါပေမဲ့ကျွန်တော်ဘာမှမပြောင်းသေးဘူးဒီတိုင်းထားခဲ့မယ်ဆိုတော့ file 6ခုတည်ဆောက်မယ်လို့ပဲပြောခဲ့တယ်ကျန်တဲ့တဘောမပြောခဲ့ဘူးအဲ့တော့ကျွန်တော်6ခုတည်ဆောက်မယ်လို့ပြောတာမှားခဲ့တယ်နောက်တစ်ခုထပ်တည်ဆောက်ဖို့လို့လည်းကျွန်တော်မဖြစ်မနေ4.1 အနေနဲ့နောက်ထပ် file တစ်ခုတည်ဆောက်မယ်အဲ့ဒါက xmr folder ထဲမှာ xmr folder ထဲမှာမတ်တပ်ဆိုတဲ့android မတ်တပ်ကိုကျွန်တော်ညွှန်းမယ်မတ်တပ် file တစ်ခုတည်ဆောက်မယ်matter.xml file ကိုတိဆောက်ရမယ် matter.come on matter.xml file ကိုတိဆောက်ရမယ်တိဆောက်ရမယ်အဲ့တော့ကျွန်တော်ဘယ်နှခုဖြုတ်သွားမလဲဆိုတော့ဒီမှာ6ခုနောက်ထပ် matter.xml နဲ့ဆို9ခုဖြုတ်သွားမယ်တိဆောက်လိုက်မယ်လေးအောင်ပါပဲလာတိဆောက်ပြီးမှကျွန်တော် xml folder ထဲကိုပြန် oh come on
cancel xml file တွေကိုပြန်ထည့်ပေးလိုက်မယ် right click ထောင်း new android xml file mdh ဆိုဒီ method လို့ကျွန်တော်ထည့်လိုက်မယ်ပြီးတော့အဲ့ method file ကိုကျွန်တော်ယူလာပြီး xml file တွေကိုထည့်ပေးမယ် method file မှာတော့ကျွန်တော်နည်းနည်း edit လုပ် edit လုပ်မယ်ဘာ edit လုပ်မလဲဆိုတော့ဒီကနေဒီထိ oh come on ဒီကနေပြီးတော့ကျွန်တော်ပြ close arrow bracket မှာပါနေတဲ့ပြီးရင် right force left ကိုထည့်ပေးလိုက်အဲ့ဒါဒီပုံစံတိုင်းဖြစ်သွားမယ်ဖြစ်သွားတာလည်းဒီမှာလာပြီးတော့ impud import underscore dash meth ဆိုဒီ method import method လို့ထည့်ပြီးလိုက်ဒီ method file ကိုကျွန်တော်ဘယ်ကညွှန်းပါလဲဆိုတော့နောက်ပိုင်းကျရင် android manufacturer first ကနေဒီ method file ကိုလမ်းညွှန်းလိုက်မယ်လမ်းသုံးလိုက်မယ်အဲ့ဒါကိုအဲ့အတွက်ကျွန်တော်တို့ကသုံးတဲ့အခါကျရင် import method တစ်ခုအနေနဲ့တော့မယ် import method ဆိုတော့ကျွန်တော်တို့ key တွေ import ထည့်လို့ရတယ်ပြည့်တဲ့အသုံးပြုတဲ့ fee တွေအားလုံးမှာ key တွေထည့်မယ် search စသဖြင့် keyboard ကိုလမ်းပြီးတော့အသုံးပြုလို့ရမယ် method တစ်ခုတည်ဆောင်မယ် import method service လို့ခေါ်တယ် android မှာတော့အဲ့လို key ကို import လုပ်တဲ့ import လုပ်လို့ရတယ်ဘယ် key ပဲဖြစ်ဖြစ်ပဲဗျာဘယ် fee ရပဲခေါ်ခေါ်ဘယ် application ရပဲခေါ်ခေါ် key တွေကို import ထည့်ခြင်းပြီဆိုရင်အဲ့ဒီ import method ကိုသုံးတယ်โอเคရပြီကျွန်တော်ပိတ်လိုက်တော့ဗျပိတ်လိုက်ပြီခုနောက်ဆုံးအလုပ်တစ်ခုဖြစ်တဲ့ android manufacturer file ကိုတည်ဖြတ်ရဆိုပြီးတော့တည်ဖြတ်မယ်အဲ့ဒီ android manufacturer file တို့ချက်ဖို့နှစ်ချက်နှိပ်ပြီးဖွင့်မယ်ဒီမှာကျွန်တော်တို့ဟိုဒီလိုစာမျက်နှာရောက်လာရင်မစိုးရင်ခေါ်နဲ့ဒီမှာရှိတဲ့ manufacturer ရဲ့ application ရဲ့ permission ရဲ့ instrumentation ရဲ့ android manufacturer မှာ android manufacturer ကိုတစ်ချက်ဖွင့်ပြီးကျွန်တော်လုံးတလူအားလုံးလိုက်လို့ရမယ်ဆိုအမှားမရှိဘူးဖြတ်လိုက်ဒီကောင်ကလည်း use sdk ဆိုတဲ့ software development kit version တွေပါကျွန်တော်အားလုံးဖြတ်လိုက် api level တွေပါမသုံးဘူးပြီးကျွန်တော် application name တစ်ခုပဲထားခဲ့မယ်ဒီမှာရှိတဲ့တုံးကူလုံးကိုကျွန်တော်ဖြတ်ချလိုက်မယ်ရပြီပြီးကျွန်တော် activity ကိုမသုံးမနဲ့ service ကိုသုံးအောင်ဖြစ်တဲ့တော့ကျွန်တော် activity တစ်ခုလုံးကိုဖြတ်ချလိုက်အခုကျွန်တော် service ကိုစသုံးမယ်အဲ့တော့ကျွန်တော် right click right arrow bracket ရဲ့ service ကိုတစ်ချက်နှိပ်ပေးလိုက် service မှာကျွန်တော် android name ပါလိုက်မယ် android name x equal to android name ဆိုပြီးတော့ကျွန်တော်ဟို package name ကိုသွားညွှန်းပေးမယ် service ကဟဲ့ဒီ package name con.xml.bn ပုံအဲ့ package name ကိုဒီမှာလာယူလဲရတယ် con.xml.bn ပုံဆိုယူလဲရတယ် control c ဒါမှမဟုတ်ဘယ်နဲ့ android manifest က con.xml.bn ပုံဆိုအပေါ်ကတမ်းပို့လဲလမ်းယူလို့ရတာပြီးကျွန်တော် double code ထည့်မယ်ပြီးရင် dot ခံမယ်အဲ့မှာမှကျွန်တော်က service ကိုစပြီးဝန်ဆောင်မှုစပေးတာလေအလုပ်စလုပ်တာနဲ့ဟဲ့ bm generator class ကိုကျွန်တော်လမ်းညွှန်းမယ်သူ့ကိုညွှန်းတဲ့အခါကျရင်ဒီ main ကိုဘာလို့မညွှန်းတာလဲဆိုတော့နောက်ပိုင်းကျရင်မေးဆိုသဘောပေါက်လိမ့်မယ်ဒီ main ကိုနောက်ပိုင်းကျရင်ဟဲ့ဒီမှာလာပြီးတော့ sub service အနေနဲ့ဟဲ့ bm generator မှာလာထည့်ပေးထားမှာအဲ့ဒါကြောင့်လို့ main ကိုလမ်းမညွှန်းတာအဲ့တော့ bm generator generator ဆိုပြီးတော့ထည့်ပေးလိုက်မယ်ပြီးရင်ကျွန်တော်က service ကို enter ခေါက်ပြီးဆွဲချမယ်အဲ့ဒီကကျွန်တော်တတ်မှတ်စရာတချို့ရှိတယ်ပထမတက်မှတ်ရမှာတော့ကျွန်တော်က intent filter တက်မှတ်မယ် intent filter sorry intent filter တက်မှတ်ပြီးတော့ enter ခေါက်ထားလိုက်ကျွန်တော်အဆုံးကလုံးလုံးတစ်ခုချန်ခဲ့တဲ့ service မှာ android name တစ်ခုလည်းမပေးဘဲနဲ့နောက်ထပ်တန်ဖိုးတစ်ခုပေးရမယ်ကျွန်တော်ရဲ့ keyboard က system keyboard ဖြစ်မယ် system service တစ်ခုဖြစ်မယ်ဘယ် application မဆိုမှအလုပ်လုပ်မှဖြစ်တဲ့အတွက်ကြောင့် service application ရဲ့ permission တစ်ခုယူရမယ်အဲဒါကြောင့်ကျွန်တော် android ရဲ့ permission ပြီးရ MISSIO က permission မှာတစ်ချက်သွားပြီးတော့ဒီလိုဘာမှမပြဘူးဘာမှ hint မပြဘူးဆိုကျွန်တော်က control နဲ့ space bar ကိုတစ်ချက်နှိပ်ပြီး hint လမ်းယူလို့ရတယ်ဒီမှာ android by input method ဆိုတာရှိတယ် by input method ဆိုတာဒီကောက်ကိုလမ်းယူပြီးလိုက် enter ခေါက်ပြီးလိုက် by input method control shift f နဲ့ကျွန်တော် format ချလိုက်မယ်ဒီပုံစံရနိုင်မယ် okay ကို intent filter ထဲမှာကျွန်တော်က activity တစ်ခု action တစ်ခုတည်ဆောင်မယ် action မှာ action name ရှိတယ် endr1 ဒီ android ကျွန်တော် service အလုပ်လုပ်တဲ့ခါကျရင် bay action တမှုနဲ့အလုပ်လုပ်မှာလဲဆို action name ကိုကျွန်တော်ပေးမယ်သူက android ရဲ့view တွေက import method အနေနဲ့အလုပ်လုပ်မယ် import meth ဒီ method အနေနဲ့အလုပ်လုပ်မယ်လို့ကြေညာပေးမယ် inter filter ပြီးသွားရင်ကျွန်တော်နောက်တစ်ခုထည့်စရာလိုတယ်အဲ့ဒါကတော့ meta data လို့ခေါ်တယ်ကျွန်တော်အတူ system application အသုံးပြုရမယ် data ကိုကျွန်တော်ပြောတာဒီတိုင်းလာပေးလိုက်ရပါတယ် meta data မှာလဲ android name ပါမယ်သူက android.view.im ဆိုပြီးတော့ import method လို့ထည့်ထားမယ်ပြီးရင်ဒါမှတ်ဒီတိုင်း import method တမ်းမို့နော်ပြီးရင်ကျွန်တော်က android ရဲ့ name ရှိတယ်လို့ resource လဲကျွန်တော်ချက်ပေးမယ် resource ကျွန်တော်ဆုံးကပြောလို့ android manifest file နေပြီးတော့ hey resource ဖြစ်တဲ့ xml ထဲက method ကိုလမ်းညွှန်းပေးမယ်အသုံးပြုမဲ့ method import method ကိုလမ်းညွှန်းပေးမယ်လို့ပြောထားတယ်ဒီတော့ကြောင့်ကျွန်တော်က add xml ဆိုပြီးတော့ xml folder ထဲမှာရှိတဲ့ meth ဆိုဒီ method ကိုလမ်းညွှန်းပေးလိုက်မယ်ကျွန်တော်ရဲ့ folder name ကိုတစ်ချက်ပြန်ကြည့်ရင် resource ထဲမှာရှိရဲကျွန်တော်တည်ဆောက်ခဲ့တဲ့ xml folder ထဲက hey meth ဆိုဒီ method.xml ကိုလမ်းညွှန်းပေးတာဖြစ်တဲ့ save တစ်ချက်နှိပ်လိုက်ဒါဆို service နဲ့ပတ်သက်တဲ့အလုပ်ကျွန်တော်ပြီး android manifest မှာ service နဲ့ပတ်သက်တဲ့အလုပ်ကျွန်တော်ပြီးသွားပြီဖြစ်တဲ့အတွက်ကြောင့်ဒီကောင်ကိုတစ်ချက်ပိတ်ထားလိုက်โอเคဒီသင်ခန်းစာကတော့ဒီလောက်ပဲကျွန်တော်လုပ်ခဲ့တဲ့အလုပ်က java file 4ခုတည်ဆောက်တယ် java file 4ခုတည်ဆောက်ဦးတွေမှာအလုပ်လုပ်မဲ့တဘောတရားက main.java ကကြတော့ hey bm generator လမ်းခေါ်ပြီးတော့ keyboard ကိုပေါ်ပြပါမယ်
PN generator ကတော့ဘာလို့မတော့ Java ကတော့ keyboard ထဲကရှိတဲ့ import တန်ဖိုးတွေကို field ကိုလမ်းထည့်ပေးမယ် input ပြည့်တက်ထွက်တာနဲ့အဲ့ import ထည့်တဲ့ keyboard မှာမူတည်ပြီးကျွန်တော်လုပ်ရမယ့်အလုပ်တွေအားလုံး Java ကိုနဲ့ရေးပြီးဆုံးဖြတ်သွားမယ် PN generator PN create book ကကြောကျွန်တော် XML file အဲ့ဒီမှာတိဆောက်ခဲ့တဲ့ XML file 6ခုထဲမှာရှိတဲ့ key တွေကိုယူပြီးတော့အခုလောထဲတော့ဘာ key မှမရှိသေးဘူးလေနော်ကျွန်တော်တိဆောက်မှာခဏနောက်တင်ခန်းသားကြရအောင်အဲ့ဒီ key တွေကိုယူပြီးတော့keyboard ဖန်တီးပေးလိုက်မယ် PN show book ကကြောဟဲ့ဒီ PN create book ကဖန်တီးခဲ့တဲ့ keyboard ကိုပေါ်ပြပေးလိုက်မယ်โอเคဒီလိုကျွန်တော်လုပ်သွားမှာအဲ့တော့ G Java file လေးခုမိတ်ဆွေနားလိုက်ပြီလို့ထင်တယ် dimension မှာ key height တက်မှတ်တာကနောက်ပိုင်းကျရင် keyboard မှာရှိတဲ့ key လေးတစ်ခုစီရဲ့အမြင့်ကိုလိုချင်လို့ဒါဆိုအကျယ်ကမသုံးလားလို့မမေးပါနဲ့အကျယ်ကကျွန်တော် keyboard မှာတက်မှတ်မယ် 10 pixel အဖြစ် 10% အဖြစ်တက်မှတ်မယ် 100% မှာရှိတဲ့ key 10ခုဆိုတော့ 100% ကို key 10ခုကခွဲလို့မဆိုတော့တစ်ခုကို 10% စီရလိုက်မယ်ခဏကြာရင်နားလည်လာမယ်နောက်တင်ခန်းသားကြရင် main dot 4ရောက်ကဘာအတွက်တိဆောက်လဲ main dot 4ရောက်ကကျွန်တော်ကအဲ့ဒီ main dot 4ရောက်ကို activity main ကလန့်ခေါ်တာနဲ့ activity service ကစတဲ့အလုပ်လုပ်တာနဲ့ main dot 4ရောက်ကဘယ်ကိုညွှန်ပေးမလဲဒီက con.xml.bn showbook ဆိုပြီးတော့ keyboard ကိုလှမ်းပြီးညွှန်ပေးလိုက်မယ် activity ဟော4ရောက် activity တစ်ခုအနေနဲ့ပြန်ကြော align parent button ထားတာကိုတတိတစ်ချက်ထားပါနောက်တစ်ဆင့်မှာကျတော့ xm4 ရာတိဆောက်ပြီး keyboard တို့ file 6ခု တိဆောက်တယ်ဒါကတော့ share နေကျွန်တော်က keyboard က3ခု6ခုပါမယ် english keyboard 3ခု capital letter ရယ် small letter ရယ်ခဏတန်ဖိုးရယ် 1 2 3 4တို့ရယ်အဲ့လိုပဲဗမာ keyboard 3ခုကာကြီးခါကွေးတွေရိုးရိုးတွေရယ်ရပ်ပင်တွေဟာထိုးတွေပါတဲ့ကောင်ရယ်နောက်ကျတော့1 2 3လေးပါတဲ့ကောင်ရယ်အဲ့တော့ keyboard 6ခုပြန် method xm5 တိဆောက်မယ်လို့ပြောတယ် method xm5 android manifest ကလမ်းညွှန်တဲ့အခါမှာ resource ခုအနေနဲ့လမ်းညွှန်ရင်သူက input method အနေနဲ့ပေါ်ပြရပါမယ်ပြီးတော့ android manifest ကိုကျွန်တော်ပြုပြင်ခဲ့တယ်အားလုံးနားလည်မယ်လို့မျှော်လင့်တယ်နောက်တင်ခန်းသားကျွန်တော် key ကို key တွေကိုဒီထဲမှာရှိတဲ့ key တွေကို key code တွေကိုသွားသတ်မှတ်မယ်အဲ့ဒါလောက်လုပ်မယ်ကျေးဇူးအများကြီးတင်ပါတယ်ကျွန်တော်က wifi cooler ပါ brighter မြန်မာ.com ပါ